ဒီကနေ့ကျွန်တော်အိုင်လာ၂၄ရက်မှာဖြစ်ပေါ်ခဲ့တဲ့တတိယကြောင်ရာတွေထဲပထမဆုံးအနေနဲ့ပြောပြမှာကတော့ဦးရဲစိတ်အမှုနဲ့ထိုင်နေကြမှာဖန်စီခံထားရတဲ့ဟိုတယ်ဒဝဲပိုင်ရှင်ဦးထွန်းမင်းလာနဲ့သူ့ရဲ့ဟိုတယ်အကြောင်းဖြစ်ပါတယ်ဟိုတယ်ဒဝဲရဲ့ပိုင်ရှင်ဦးထွန်းမင်းလာဟာဦးရဲစိတ်အမှုနဲ့ထိုင်ရတဲ့ဘွဲကဖန်စီထားပါတယ်ဦးထွန်းမင်းလာကိုဦးရဲစိတ်ဝ
ဒီကနေ့ကျွန်တော်တို့ရဲ့ဒီကနေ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 ့ရဲ့ဒီကန
ပါတယ်။နိုင်ငံခြားသားကိုစိုးရိမ်တော့တရက်မြန်မာကြံဝင်2,060,000နဲ့ညညတဲ့ဒေါ်လာ60ကနေ90ကြာနဲ့မာယန်နေပါတယ်။ထိုင်းအနာမတွေကဟိုတယ်ဒွေရဲ့ပိုင်ရှင်အထုံးမဲလက်ကိုစစ်ဆေးပြီးချိန်မှာတော့ဒေါ်လာ50တန်းကျော်တန်ဖိုးရှိတဲ့ပိုင်ဆိုင်မှုတွေကိုသိရှိထားလိုက်ပါတယ်။သူရဲ့ကုမ္ပဏီလုပ်ငန်းစုဟာတနင်္လာနေ့တိုက်ထဲတတ်တူလုပ်ငန်း၊စွမ်းအင်လုပ်ငန်းတွေလည်းလုပ်ကိုင
ဖြစ် بوا နေတဲ့တိုက်ပွဲအကြောင်းပြောပြပါမယ်။တနင်္သာရီမြို့နယ်ဗောဒီကန်ရွာမှာဒီကနေ့မနေ့ပိုင်းကစပြီးတိုက်ပွဲတွေဖြစ် بوا နေပါတယ်။ဗောဒီကန်တထားကစစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာပါ။အဲ့ဒီအပြင်တနင်္သာရီမြို့အနီးကအမှတ်9ခေါက်ခေါက်တိုင်းကိုလည်းဒရုန်းကနေပိုကျတိုက်ခိုက်သေးတယ်လို့ဆိုပါတယ်။နောက်ပိုင်းထိခိုက်မှုအခြေအနေကိုတော့မသိရသေးပါဘူး။ တနင်္သာရီမြို့နယ်ကပန်းလမွန်ကျွာနာမှာလည်းတိုက်ပွဲတွေဖြစ်ပွားနေတဲ့အကြောင်းဆက်ပြောပြပါမယ်။တနင်္သာရီမြို့နယ်ပန်းလမွန်ကျွာနာမှာနေ့ရက်စတိုက်တိုက်ပွဲတွေဖြစ်ပွားနေပါတယ်။ပန်းလမွန်ကျွာအုပ်စုထဲကတန်းတူရွာနဲ့ညောင်ပင်ကွေးရွာအနီးမှာဇန်နဝါရီလ22ရက်ကနေ26ရက်အထိ ရဲ့မနက်9:00လောက်မှာတော့ပင်မိနေတဲ့သူတွေကိုသွားလာခွင့်ပေးလိုက်တယ်လို့ဆိုပါတယ်။ပန်းလမွန်ကျွာမော်ဒူးကျွာတွေဟာမကြာခဏတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေဖြစ်ပါတယ်။အာနာသိဒီနောက်ပိုင်းဒွဲမကလေးမီးပွားစီတွင်မြစ်တက်လာတဲ့အကြောင်းနားဆင်ရပါပါ။အာနာသိဒီနောက်ပိုင်းပုဂလိကဆေးရုံတွေမှာကလေးမီးပွားစီတွေဟာကြာသေးရန်တိကွာဟမြစ်တက်လာပါတယ်။အာနာမသိခင်ကထက်စာရင်ဘိုက်ပွဲမွေးလူနာတအုပ
ကလေးသောစာဝေတာဆေးရုံတပုတ်ကာဟာရအခြားဆေးဖို့ဝါခါရုံပါသေးပါဘူးအဲ့ဒါတွေပါအောင်ပေါင်းလိုက်ချင်တော့အမြင့်ဆုံးသိစေကနံကြောသွားနိုင်တဲ့အခြေအနေရှိနေပါတယ်တိုက်တန်းကမြို့နယ်ဆေးရုံချုပ်ကလည်းကျမ်းမာရေးဝန်ထမ်းပစ္စည်းကိရိယာခက်ခဲကြောင့်ကလေးမွေးပေးတာကိုဆန္ဒထားကြပါတယ်တဝယ်ဆေးရုံကြီးပါဝင်ချုပ်မြို့နယ်ဆေးရုံတွေမှာတော့ကလေးမွေးပေးနေတာလို့ရှိတယ်လို့ကျမ်းမာရေးဌာနတာ
Taipuere, Baguemuri, Namatuya Amitri Chale, Gong Saudi Napa, Chibo, Seo, Depo, Cat Dwini Jabare. Now, so Nine, the old Neteku Gala in which Jata Sino, Judy and Nit Dwane Jam Nasin Yamaba, the old Neteku Gala Ba, the way Sigwete, in which Jata Sino, Judy and Nit Dwakabare. And you got the Dama Tonsia Kani, the old Neteku Gala Maro. ณตอนนี้บาที่ซีเต็ดตั้วแค่ได้สุดแล้วจ้าวเตซแฮปไปไล่ชาบาได้ครับเนี่ยผู้โลนาสิไปแค่ได้ด้วยที่สุดทุกเดือนชีบาได้ญาติมาနိုင်ငံသူနိုင်ငံသားများကပြီးပေါင်းထောင်နေများဆိုလွန်မြောက်နိုင်ပါစေတို့ဇဝဲဝတ်ချွိုင်းတို့သားများကစုမောက်ကောက်တောက်အပ်ပါတယ်ခင်ဗျာ